ကျေးဇူးတော်ရှင်ဧကမဟာပဏိတံမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်တရက်5လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတေဝိဇ္ဇတုတ်တန်ဒိဋ္ဌိကောကိုရိုင်းမြန်တရားတော်ဒါကြောင့်ဓမ္မရေဟောတို့ဆရာဘုန်းကြီးကဝိပဿနာရှိခိုင်းတာဘာပါလဲမလဲလို့ပြောလို့ရှင်ဓမ္မကတန်ဓိဋ္ဌိကိုဖြစ်အောင်လုပ်ခိုင်းတာလို့မှတ်ပါမှန်ပါဝိပဿနာရှိခိုင်းတာဘာပါလဲတန်ဓိဋ္ဌိကိုဖြစ်အောင်ဗန္ဓိဋ္ဌိကိုဖြစ်အောင်လုပ်ရအဲ့ဒီတန်ဓိဋ္ဌိကိုဖြစ်ရင်ဓမ္မကဘာမှမပူနဲ့မှန်ပါဘယ်ကမှကိုယ်ကိုယ်တိုင်ကကိုယ်ခန္ဓာကိုကိုယ်တိုင်မြင်တဲ့သဘောကမရှိခဲ့ဘူး။မြင်ပါတယ်။ကျော်ရဲတာရဲ၊ရုပ်ဆိုးတယ်၊နားပေါက်တယ်၊သံမင်းကျူတယ်၊သွားကျူတယ်။အပေါ်ရမျှတာမြင်နေတယ်။မှန်ပါဘူး။ခန္ဓာကိုယ်မှာရှိတာကယုံနာကတွေကဒုက္ခသစ္စာ။ခန္ဓာကိုယ်ရဲ့ဒီယုံဒိဉ္စတွေကဒုက္ခသစ္စာတွေတော့မမြင်ဘူး။မှန်ပါဘူး။ဒါကတော့မမြင်ခဲ့ပါဘူးဒုက္ခသစ္စာမှတ်ပါ။မှန်ပါဘူး။အနာဂတ်မှာရှိရတာသစ္စာကဒုက္ခသစ္စာ။ယုတ်တင်နန်းလေးကဒုက္ခသစ္စာ။အဲ့တော့ဘယ်တော့မှမင်းကတော့ဟောငါတို့ဒီသံဃိတိကောကို။သံဃိတိကောကိုယ်တိုင်မြင်ရမှာလို့ဘုရားကဟောပါရဲ့သားနဲ့။ငါတို့ကရှိတာကြီးကိုယ်တိုင်မမြင်ဘူး။မရှိတာကြီးမြင်တယ်လို့။ငါတို့ဒီကားလို့ရှင်ချင်း။၃၀ခုနဲ့မှဥပိ္ပနာပဲသိသေးတယ်နဲ့ချိန်ကုန်ပေးရတယ်ဆိုတဲ့ဥစ္စာသိကြပါ။သိကြပါ။ဘာညာသင်ခဲ့တယ်ဆိုတာပါတန်ဓိဋ္ဌိကိုကိုယ်တိုင်မြင်အောင်လုပ်ပါဆိုတဲ့ဆိုမလုပ်ခဲ့တဲ့အတွက်မှန်ပါဘာမင်းတို့ရှုံးကြီးရှုံးလေးရတယ်ဆိုတာပေါ်ပါတေးသိချက်ချက်မှတ်ကြပါဓမ္မတို့ခန္ဓာကြီးတော့ရှိတဲ့ရုပ်တွေစိတ်တွေဉာဏ်ဝေဒနာတွေဆိုတဲ့ဓမ္မတွေရှိဒါတွေကဘာသစ္စာဒုက္ခဖြစ်ပါတယ်ဘယ်တော့မြင်ဘူးတော့မေးတော့ဘာနဲ့မြင်ဘူးဆိုတော့ဒါပြန်သာလေးကြီးကကာမပဋိဒါဘောသာမန်ကိုယ်တိုင်ပဋိဒါဘောမြင်လို့ပါกว่าဘုရားကသာလေးကြီးကဟောပါရဲ့သားနဲ့တရားဓမ္မတွေကလည်းသစ္စာရှိတာကိုသစ္စာမမြင်မဲဖြစ်ပြီးဒီကရကနေတော့အိမ်မက်တာမမဲ့ဘူးတဲ့ခြေနေရောသာမန်ကအိမ်မက်တာမမဲ့ဘူးတဲ့ခြေနေရောနေတော့တရားဓမ္မတို့သစ္စာကိုသိရင်သံဃာသဟံပတ်သွားမောင်ပါသစ္စာကိုသိရင်သံဃာသံဃာသက္ကမတ်တဲ့အဓိပ္ပာယ်ဖြင့်ပေါ်ပါပြီပေါ်ပါပါကြောင့်ပါလေသံဃိတိသံဃိတိကောမဖြစ်ခဲ့နာလည်းတက်ပြီးရှင်းမှမပြောပါဘူးသေဒီခရရှင်းသားပါဒကာဓမ္မတို့သံဃာထဲမှာတို့ဒီကားလေဆိုလို့ရှိရင်မြင်ကောင်းတာမမြင်မဲနဲ့မမြင်ကောင်းတာမြင်နေတော့တို့ကိုကျွနေကြတာဒါပဲသံဓိဋ္ဌိကိုကောင်းကောင်းသဘောမကြခဲ့ဘူးသံဓိဋ္ဌိကိုသာမန်ပဋိဒါဘောသာမန်ကိုယ်ရင်ပဋိဒါဘောကုက္ကန္တရဲရှိတာမြင်ရမှာကွာလို့ဘုရားသူသူဟောနေတဲ့တရားကုန်တော်6ပါးဒါလိုဝင်နေတဲ့ဓမ္မတွေကနီးကမရကိုယ်ရင်ကမသိတော့ဘူးတဲ့သစ္စာမသိတဲ့အသေးပဲကဘာကွာသောင်းပါသဘောကျသစ္စာမသိလိုက်တဲ့အတွက်ကြောင့်ဘုရားရှင်ကုရမေကြီးကငါဒီသစ္စာမသိတဲ့သံဃာကြီးရဲ့မှာတဝဲလေလေဒီပပနဲ့အမြုပ်ကြီးမြုပ်မျောကြီးမျောခဲ့တာသစ္စာမသိခဲ့လို့ကွာကိုယ်တိုင်မမြင်ခဲ့လို့သေဒီချာချာဟောပါမှန်ပါဒီနေ့ဘုန်းကြီးတွေကဓမ္မတွေသံဃာတွေမှာဘုရားရှင်ကိုပြန်ပြီးဒီကရမြုပ်ချင်းမျောချင်းနဲ့တာလေဇာသိမ့်ပြီးဒီကရလာခဲ့ရတဲ့စစ်တွေကိုကြည့်လိုက်လို့ချင်းဘာလို့လဲဆိုတဲ့အချက်ယနေ့ရှင်းပါဦးရှင်းပါဘူးဘာလို့တော့သံဃာတွေကလုံးဘာမလဲမရလို့လိုတာလားမသိလို့လိုတာလားမသိလို့လိုတာနားလိုက်တဲ့ဖြစ်ခြင်းတရားဓမ္မတွေဒီနာတော့နာတာဖြင့်ရှိကိုမရှိဘူးလို့သုံးရချက်ပါဒါကြောင့်ပရိသတ်ဉာဏ်မှာပါရီကသုဒ္ဓဋ္ဌတနိရောဓတတ္တရေနဓမ္မနာသောအလုံးစရာမြင်နိုင်ခဲ့တဲ့နိဗ္ဗာန်ကိုလည်းမမြင်နိုင်သစ္စာလေးပါးကိုလည်းမမြင်နိုင်သောကြောင့်နိဗ္ဗာန်ဓမ္မနာဟောသရုပ်သစ္စာဓမ္မနာဟောဓမ္မနာသောဆိုတော့နိဗ္ဗာန်ကိုလည်းမြင်နိုင်တဲ့သစ္စာလေးပါးမြင်နိုင်မှတန်ဋိဌိကဖြစ်တဲ့ကွာသဘောက
ဗျာသာသစ္စာမြင်မှဘာဖြစ်လဲသာသစ္စာဩဒါဖြင့်တို့သတိတိကောမှာသဘောမကျလို့ဖြစ်ရင်ဘယ်တော့မှသစ္စာလေးပါမမြင်ရဘူးပေါ့ဗျာမှန်ပါမြင်လို့ရင်တစ်ချက်မြင်ရင်သောတာပါမှန်ပါနှစ်ချက်မြင်ရင်သရကသုံးချက်မြင်လို့ရင်နာဂံလေးချက်မြင်ရင်ဉာဏ်ဖြစ်တာမှန်ပါသစ္စာလေးချက်သင်္ကသမြင်ပြီမှန်ပါဘာမှမဘူးကြတဲ့တရားဓမ္မတွေဒီနေ့သတိတိကောကိုဖြင့်ကိုယ်ရင်းမြောင်းကြည့်ရမယ်ဆိုတဲ့အကြောင်းကိုလေခាយဥပါရိတော်သဠာယနာခាយဥပါရိတော်မှာဥပဝါနာဆိုတဲ့ယံကအရှင်ဘုရားသံဃိတိကိုပြောကြံပါဗျာသံဃိတိကိုသံဃိတိကိုဒီဘန္တိဝုစတိခိတ္တောတံဒီကိုပဲကဘန္တိသံဃိတိကိုဒီဝုစတိသံဃိတိကိုသံဃိတိကဆိုတာဘာပါလို့မလဲဖေပြောကြံပါတပည့်တော်သံဃိတိကအမှန်သိရင်ပါတယ်ဆိုတော့ဥပဝါနာတဲ့သံဃိကဆိုတာမင်းသာနာလောဘကြီးဖြစ်တာကိုမင်းသိရမယ်။ဒကာဓမ္မကိုယ်သာနာလောဘဖြစ်ရင်သိရပါဘူး။ဒေါသဖြစ်ရင်သိရပါဘူး။မောဟဖြစ်ရင်သိရပါဘူး။အဲအိဋ္ဌဖြစ်ရင်သိရပါဘူး။မိစ္ဆရိယဖြစ်ရင်သိရပါဘူး။အဲပူးလိုက်ရင်သိရပါဘူး။အေးလိုက်ရင်သိရပါဘူး။အဲဒါသူများပြောတာကိုယ်တိုင်သိကိုယ်တိုင်သိပါ။အဲ့ဒီသိလိုက်တဲ့အခါကျတော့မှအဲ့လိုဖြစ်သွားတယ်ဆိုတော့သစ္စာထိုက်တဲ့အသိသွားဖြစ်တယ်မှန်ပါဒကာဓမ္မကဘယ်လိုရှင်နေရောက်သွားတာသစ္စာထိုက်တဲ့သစ္စာထိုက်တဲ့အသိရောက်တယ်ဒါကြောင့်အလုံးလုံးမသိနိုင်တယ်ဆိုတာကိုလည်းဒကာဓမ္မတွေကိုများစွာထိုက်တွန်းပါတယ်မှန်ပါဒီတိုင်းမိဘရိုးရအသိညှိုးနဲ့ဖြင့်အဲရှိတာမသိမရှိတာသိနေဦးမှာလဲမှန်ပါရှိတာကိုမသိပါဘူးမရှိတာကိုသိပါအဲ့ဒီကြောင့်ယံတရိနရန္တိကံယန္တိကံနတ္တိအပ္ပတံပစ္စရိမုလောဆိုရဲပါဠိရှိဒီကရကနေယံတရိနရန္တိကံလေမမြင်တော့တာကြတော့သူမြင်နေတယ်ကွာယန္တိကံနတ္တိလေမြင်တော့တာကြတော့သူမမြင်ဘူးကွာအပ္ပတံပစ္စရိမုလောလေအဒီလိုမှမြင်ကောင်းတာမမြင်မဲနဲ့မမြင်ကောင်းတာမြင်တယ်လို့ရှင်းပြဝိဇ္ဇာသင်္ခါရလာတော့မှာပဲမှန်ပါပါရိစ္ဆာမုပ္ပါစတော့မှာပဲလို့ဆိုလိုက်ပါတယ်မှန်ပါဘိဓမာနောနမုတ်တိဒီလိုကလည်းသူမိမောင်းနေကြမှာဆိုတော့သံဃာကြီးကမလွတ်တော့ပါဘူးသဘောကျရဲ့ဆရာမမြင်ကောင်းတာမြင်ကောင်းတာမမြင်လို့ရှိရင်ဖြင့်တရားဓမ္မကိုဝိဇ္ဇာသင်္ခါရစတော့ကြောင့်သံဃာအဝိုင်းကြီးဖြစ်ပါတော့မှန်ပါမြင်ကောင်းတာကိုမမြင်ကောင်းတာကိုမမြင်ပါသံဃာအဝိုင်းကြီးဖြစ်ရတယ်မှန်ဘောကြရပါအဲ့ဒါကြောင့်ဒီနေ့ညတော့ကျိုးကျိုးသားသားမြင်ကောင်းတာကိုမြင်အောင်လို့ဖြင့်ဒကာဓမ္မတွေရှင်းတဲ့ရှင်းလင်းတဲ့လည်းအောင်ပြပါလိမ့်မယ်မှန်ပါပုံနာပြောက်ကလည်းမေးလို့သံသီးတိကောအင်္ဂုတ္တကျတော့ပုံနာကမေးလို့ဘုရားကဒီမနောဥပဝါနာယံကသံသီးတိကောမေးလို့ဘုရားကကြည့်တယ်အင်္ဂုတ္တပါဠိတော်ကြီးကျတော့ပုံနာကမေးလို့ဘုရားကကြည့်တယ်သံသီးတိကောကြီးပဲမှန်ပါဒါရင်ဒါပြန်ဒကာဓမ္မတို့ပါဠိတော်လေးကိုယ်တည်းပြောမှကျင်းမှပြည့်နေတော့ကြောင့်နဲ့အိမ်မက်ကမမြင်ဘူးမမက်ဘူးတဲ့သံဃိတိကောကိုယနေ့တော့ဖြင့်တရားဓမ္မတွေရှင်းရှင်းလင်းလင်းပဲကိုယ်တိုင်မြင်ရတော့မယ်ဆိုတာမှတ်ပါမှန်ပါကိုယ်တိုင်ဆိုပြန့်တယ်ညာကိုယ်တိုင်ကိုဖတ်လိုက်ကြမှန်ပါကိုယ်တိုင်ဆိုရည်ကိုကြီးကမြင်လာတော့မဟုတ်ပါဘူးမှန်ပါညာနဲ့မြင်တာကိုကိုယ်တိုင်မြင်လို့ဆိုပါတယ်မှန်ပါရှင်းလားရှင်းပါတော့ပြီဒါရင်ပြပါသန္ဓိတိကောဆိုတော့ဥပဝါနာကမေးလို့ဝါမင်းတွေကလို့ဆိုလို့ချင်းဖြင့်အတင်းတခုမဲမမြင်ဘူးလားဆိုတော့ဒီဘက်ကချင်းရှင်ဒီကြောင့်ပြားချင်းပေါ့ဗျာမှန်ပါမဲမမြင်ဘူးလားဆိုတော့မြင်ပါတယ်ဗျာဆိုတော့မြင်စိတ်ကလေးပေါ့မှန်ပါအချင်းကမြင်စိတ်ကလေးမပေါ့ဘူးပေါ့ပါအင်းဒီအချင်းကမြင်စိတ်ပေါ်တဲ့အခါကျတော့ဒကာဓမ္မတွေကဩမြင်တယ်ဆိုတော့လည်းကြည့်နေပြီတဲ့မြင်တော့ဒဂရမတို့ဒီဆိုင်ကသားရဲ့သမီးရဲ့ဆွေရမျိုးရဲ့ဖြစ်ပြခင်ပြရှင်နာပြဖြစ်တယ်ဆိုလို့ချင်းဖြင့်ငင်းရင်ခင်တယ်ဆိုတော့လာပါလေမှန်ပါသဘောကျပြပါငင်းရင်ခင်ပါခင်ဗျားတို့ကသုံးနေရရုပ်ကငင်းလို့ချင်းခင်တတ်တယ်အစရှိနေမသုံးရသုံးပါဒါဖြင့်ခင်စိတ်ကလေးမပေါ့ဟုတ်ပါအဲ့ဒီခင်စိတ်ကလေးပေါ်ပြီးခါလာနေတော့ဒီခင်စိတ်ကလေးတွေကလည်းဆိုလို့ချင်းဖြင့်သန္ဓေတိကိုဖြစ်အောင်လုပ်ပါလိမ့်မယ်မှန်ပါသာဤကိုပြရမှုတဲ့ခါကြတော့ဖြင့်ဒကာဓမ္မတို့ဒီကိစ္စကလေးဒီအဲကိစ္စလေးကဘုမို့ဘယ်လိုတရားမျိုးတုံးဆိုတာကိုသူ့ကိုနောက်ကနေပြိတ္တကလာတက်သေးပါလားမှန်ပါနောက်ကနေပြိတ္တကလာ
တတိပြန်နဲ့စစ်သေးလိုက်ပါဓမ္မက၅ပါးနဲ့စစ်သေးပါလို့ဆိုတာပါပဲမှန်ပါမှန်ဓမ္မရည်ဓမ္မသင်္ကပ္ပဓမ္မဝါမဓမ္မသတိဓမ္မသမာဓိဆိုတဲ့မဲ့ငါးပါးနဲ့စစ်သေးလိုက်တဲ့အခါကျတော့ဒီခင်နာလေးစစ်သေးလိုက်ခင်တဲ့သဘောပဲလားဒကာဓမ္မရည်ဒီတရားလေးကပြည့်တဲ့သဘောပဲလားလို့သိသိပါအဲ့တော့ခင်တဲ့သဘောလည်းဟုတ်မှန်ပါပြည့်တဲ့သဘောလည်းဟုတ်ပါဩခင်ဆိုတဲ့နန္ဒမရရဲ့ခင်နဲ့ခင်တာပဲပြည့်လက်ပြည့်တာပဲမှန်ပါမဆုံးနိုင်ဘူးဆုံးနိုင်ပါအဲခင်နဲ့ခင်တာပဲပြည့်လက်ပြည့်တာပဲလို့ဥပါဝါနဒီလိုသိလို့ရှင်းရင်လေဩခင်တာဒီကားလို့ဆိုလို့ရှင်းဘာပါလိမ့်မယ်အောင်မေးတယ်ဖြစ်ပြီးတဲ့ဒုက္ခသစ္စာပါလားလို့ဒီမှာညာကသွားရောက်မှန်ပါမရောက်ဘူးလားရောက်ပါချစ်တာဒုက္ခပြက်တာဒုက္ခပါအဲ့ဒီသွားပြီးဒီကရာရောက်တော့ဒကာဓမ္မလေးကိုယ်ခင်ကိုကိုမြင်ပါတယ်မှန်ပါဘယ်လိုမှတ်ကြကိုယ်ခင်ကိုမြင်ပါကိုယ်ခင်ဟာအင်းဘယ်ခင်မျိုးပါလဲမတော်လို့မေးတဲ့အခါကျတော့ဖြစ်ပြီးဒုက္ခသစ္စာပါလားလို့ရဲသွားတယ်မှန်ပါနောက်ကပြေးလိုက်တဲ့အခါကျတော့ဩသူများခင်ကိုကိုသူများခင်တာပြက်တာကိုသိတာလားကိုမြင်တတ်တဲ့သဘောလေးမမြဲတာရှင်းရတာဒုက္ခရောက်တာသိတာလားလို့မေးကြည့်ကိုမြင်တဲ့သဘောလေးမမြဲတာရှင်းရတာဒုက္ခရောက်တာသွားကြည့်မှန်ပါလားအဲဒါဥပါဝါနမှတ်လိုက်กว่าတန်လေးကြည့်ကသဘောကျပြသူများမြင်တာလားကိုယ်တိုင်မြင်တာကိုယ်တိုင်မြင်တာအဲဒီလိုတရားဓမ္မတွေကအလောဘလေးတွေကလည်းဆိုလို့ချင်းခင်းတဲ့သဘောသားတွေရှိတယ်ခင်းနေပဲခင်းရင်ပဲဒီပြန်ပါနဲ့ဖြစ်သေးတယ်ဆိုတာမသိသေးလိုက်တော့ဘူးခင်းတာလည်းခင်ဗျားတို့ကသတိပြီးဒီကရနေကြမှန်ပါသိသေးတယ်ကမှမလာဘူးမှန်ပါအခုတော့သိသေးကြိုက်တော့ခင်ပြဲမှန်ပါခင်းတဲ့တရားသူကြီးပြက်မှန်ပါမုန်းတဲ့တရားလာပြန်ပြက်ပါမိစ္ဆေလိုက်ကြည့်တဲ့တရားလာပြက်ပါကုတ်ကုတ်ဆိုင်ကြည့်တဲ့တရားလာပြက်ပါဒါဖြင့်ခင်တဲ့တရားပုဂ္ဂိုလ်ဆက်ဖြစ်တဲ့တရားတွေကိုယ့်အမှုပြမေးကြတာသိသေးလိုက်တဲ့အခါကျတော့ဖြစ်ပြည့်ကြည့်တွေ့မှန်ပါဒုက္ခသစ္စာတွေ့တာမှန်ပါဘာတွေ့တာဒုက္ခသစ္စာဒုက္ခသစ္စာတွေ့တာတဲ့ဒုက္ခသစ္စာတွေ့တာဖြစ်ဒုက္ခနဲ့ပြည့်ဒုက္ခတွေ့မှန်ပါဖြစ်ဒုက္ခနဲ့ပြည့်ဒုက္ခဆိုတော့ဒကာတော်တွေမရှင်းပါဆိုလို့ခွန်ကြီးကပေါ်ပြန်ပြောရတယ်ဖြင့်သေးမလို့ပေါ်လာတာနဲ့သေးတာကြီးမှန်ပါဘယ်လိုဖတ်ကြသေလို့ပေါ်လာတယ်မှန်ပါဒါလည်းရှိတယ်ဒါပေမဲ့မဖြစ်ဘူးဒါပြန်သေလို့ပေါ်လာလေဒကာဓမ္မတို့ကလေးလေးတရားမွေဝန်းကဆွဲရတနင်္လာကုတ်ကျိုးနဲ့ချွဲရခိုင်ထုတ်နေတယ်ဒီကောင်လေးမွေးလာလားသေမှာပါပဲဆိုတာလူရင်းသိမှန်ပါမသိဘူးလားသိပါအဲ့တော့မွေးလာရတဲ့ဒီဘယ်ဘယ်ကျိုးမှာမွေးလာတာတော့မေးမှန်တယ်သိပါနောက်ကြတော့သူ့ဝေနာနဲ့သူပဲသေဘောဝင်သွားတယ်လို့ကြည့်လိုက်တော့ဩမှန်းကြီးကြိုက်လိုက်တာသေမလို့ပေါ်လာတာလေသေသွားကြတာပဲဆိုတော့သေမလို့ပေါ်လာတာလေဒုက္ခသေသွားတာဒုက္ခဒီမှာဒုက္ခကပိုင်းပိုင်းနိုင်နိုင်သိသွားတော့ဒါကိုယ်တိုင်ဉာဏ်မဟုတ်ဘူးလားဟုတ်ပါဘူးအဲရှင်းရသေပါဒါပြန်ရဓမ္မတယ်ကိုယ်ကလည်းဘာလဲပေါ်လာလိုက်ချင်းလေရှင်းမရှင်းဖြစ်သေးတယ်ချင်းသေမလို့ပေါ်လာလို့သေတာပဲပြုပါလေမှန်ပါဘူးပေါ်လာလေပေါ်လာလို့ချင်းလေသေလို့ပေါ်လာလေဒါပဲသေတာပဲတွေ့တော့ဩဒါဖြင့်ပေါ်လာတာကရှင်းဖြစ်ဒုက္ခမှန်ပါဘုရားပြတ်ပါပြတ်သွားတာကဖြစ်ဒုက္ခဒုက္ခသစ္စာကခုသွားတယ်မှန်ပါဘာများသွားတယ်ဒုက္ခသစ္စာကခုသွားပါဩဒုက္ခသစ္စာကခုသွားပြီတော့သူများပြောတာကိုယ်တိုင်မြင်လားသေးလိုက်တော့ကိုယ်တိုင်ဉာဏ်လာတယ်ဆိုတာသဘောကျပါပါဒါစိတ်ကြံဥပဒနာဆိုလည်းဟုတ်ကြပဲသဘောကျလောဘစိတ်ကိုဖြစ်ဖြစ်ရှိတာကိုပါပါအဲကိုယ်တိုင်ဉာဏ်နဲ့တော့ကျွမ်းလိုက်ဉာဏ်နဲ့တရားဟုတ်တာပဲဒါကြောင့်ဘုံနာတရားကမေးလို့အင်းတို့ပါဠိတော်မှာဘုရားရှင်ကိုယ်တော်ကြီးကတဏှိတိကိုတဏှိတိကိုပြောစမ်းပါရှင်ဘုရားတပည့်တော်တို့ဒီကားလို့ရှင်မသိဘူး။"အိုမဲ့ပါဏံရာရဖြစ်တယ်"ဆိုပွားလို့ကိုကိုယ်တိုင်မမသိရဘူးလား။ဘုရားကမေးလို့"မှန်ပါ"။ရာလောဘတာဖြင့်ကိုကိုယ်တိုင်ကိုသိရပါဘူး။လောဘတာလည်းကျန်လာတဲ့ဒီနေ့ကြလို့ရှင်ဖြင့်တရားတော်မှာလည်းကိုကိုယ်တိုင်လည်းကိုမီးကကိုလောင်ပြီ။မှန်ပါ"။ကိုလောဘဖြစ်တဲ့ရှင်ဖြင့်ဘုပ္ပုကိုတည်ရှိကြရမရရယူရတော့မယ်ဆိုတော့ဘုပ္ပုကိုလည်းရှင်း။မှန်ပါ"။ဒါဖြင့်မိမိသူတော်ဟာလူသားကလုံးလည်းမရှင်းရဘူး။ရှင်းရပါ
ဗျာဟုတ်ကဲ့သံဃာကြီးကိုရေဓမ္မတွေခဲနဲ့တရားကနိဗ္ဗာန်နေလို့ဒါမသိကြတဲ့သဘောလားဆိုတာပေါ်လားပေါ်ပါဘောလားပေါ်ပါတော့ဒီကဖြင့်သံဃာကြီးကိုရေဓမ္မတွေသဘောကျပါဗျာအဲလောကကြီးပေါ်လာလဲရှိမရှိသိသေးတာကပေါ်ကြသံဃာကြီးပါမရှိတာပဲသူဒီပုဂ္ဂိုလ်ဟာသဘောဒါလေးထပ်ထပ်ပြောနေရတယ်ဒကာဓမ္မတွေကလည်းကြည့်အသိဉာဏ်စကားလည်းမဆိုလိုက်ပါနဲ့ဒါပထမလောကနဲ့သက်ရှင်နောက်ကြရရှင်းမရှိသင်္ကြန်လာနဲ့အသက်ရှင်မှန်ပါဒီပုဂ္ဂိုလ်ကိုသိတဲ့ကာကဒီပုဂ္ဂိုလ်ကသိသေးတယ်မှန်ပါဒါပြန်ကိုယ်သိကိုယ်သိသေးမှန်ပါသဘောကျလားဟုတ်တယ်မှတ်ကြကိုယ်သိကိုယ်သိသေးတာကိုယ်သိကိုယ်သိသေးတာဒီကားလည်းသင်ဖြင့်ကိုယ်သိကဒကာဓမ္မတို့ပထမဒီသိနေတဲ့သက်ရှင်နောက်ဒီစိတ်ထုတ်ပြောက်ပေါင်းမှဒီစစ်သေးတဲ့စိတ်နဲ့သက်ရှင်နေရဖို့ဒါတော့တော်တော်ပြောက်ပြောက်မှဒီတိုင်းမှပါပါယုံရယုံပါမယုံလို့ရှိရင်လူတွေကြက်ခတ်ကြတယ်များတယ်နော်မှန်ပါလူတွေကြက်ခတ်ကြတော့တချို့သိပါလားမသိရခေါင်းလေးနှာခေါင်းသားတို့တို့ကြည့်ရခါကြတာဖြင့်ဖွဲ့လေမရှိဘူးဆိုတော့ဘယ်နဲ့ခေါ်ကြသိတော့အန္တရာယ်ဖွဲ့လေရသောအဲ့ဒီစိတ်ကလုံးတဲ့လေလို့ရှင်လောဘမဲပါဒါနဲ့ဒီစိတ်မရှိလို့ရှင်မှန်ပါဒီစိတ်နဲ့ဒီသွားနောက်ကြတော့မှမသိဘူးလို့ဆိုတော့ဝင်လေကိုရှင်တဲ့ရှိုက်နေတဲ့စိတ်ကလေးပေါ်လာတာခါမသိဘူးကလာတယ်မှန်ပါဒါပြန်တကယ်ကတော့ဘာမှမလာတော့တာကဘယ်နဲ့ပါအဲနောက်တော့ဒီလေးရဲ့ပြည့်နေတဲ့ပုဂ္ဂိုလ်ကိုတိုက်ပြတဲ့အခါကျတော့ပြန်ပြီးရှိုက်ရတဲ့အခါကျတော့ခမည်းတော်ကလည်းပြဲခတ်ပြန်တယ်အဲ့ဒီခင်ဗျားတို့ပြဲခတ်တဲ့ဒုညတဲ့ရှင်နေတယ်ဆိုတော့ပေါ်လာတယ်ပေါ်လာပြီလားဒါကခင်ဗျားတို့ကဘုမာလာကဲခတ်တယ်ကိုယ်တော်ကဲခတ်တယ်ပေါ့တော်ပါတော်ကြောင်းရယ်ဆိုတာလဲကွာဘုရားဘုမာကျတော့အဲခတ်ကိုယ်ကျတော့ခင်ဗျားဟောဒါကြောင့်ဝေးလို့သမားရဲ့သူသိမ့်တယ်ဆိုလိုက်ပါဝိညာဉ်ကားလို့မလို့မလို့ဘူးလားဟုတ်ပါဘူးအဲနေတော့တော့မမြင်ဘူးမျက်စိကြိုက်ကြည့်မမြင်တယ်လို့ဖြစ်ဟုတ်ပါဘူးတပည့်ကြတာကိုပေါ်ကြီးလေးကြော်ုံလေးမကြော်ဘူးလားကြော်ပါဘူးတစိမ့်နဲ့သိခင်တာအဲ့ဒါနဲ့လားကြည့်တာဘုရားတရားတော်ကြောင့်မှအသက်ကမ်းဘလောက်ရှိဆုံးတစိမ့်ဆိုင်ရှိတယ်လို့မှားတစိမ့်နဲ့တစိမ့်ဖြစ်ပြီးဒီကရသူရှင်းတာပဲဒီလိုကျရင်တယောက်တည်းကမှန်ပါနောက်တစ်ခါလာတဲ့ပုဂ္ဂိုလ်ကသိနေပဲမဟုတ်ပါဘူး။ဒါရင်ဒါပြပထမသူစီခင်းလေးကလေးနဲ့အသက်ရှင်နေတယ်။မှန်ပါဘူး။နောက်ကြတော့တာရီကိုပြအောင်လုပ်ပါလို့ဆရာကနှီးပေးဖရာကဟောပြ။အဲ့တော့ပြန်စစ်သေးလိုက်။စစ်သေးလိုက်တဲ့အခါဘုရုသေတွေ့ကိုယ်ကိုယ်တွေ့ပါ။အဲ့ဒါမြင်ကောင်းတာမြင်တာကြပါပဲ။မှန်ပါဘူး။သဘောကျပါလား။မြင်ကောင်းတာမြင်တာ။ရှင်းရပါလား။မြင်ကောင်းတာမြင်တော့မှန်ပါလို့။မြင်ကောင်းတာကိုဘာဖြစ်တာလဲ။ဒုက္ခဖြစ်တာ။အိမ်မက်မှာမမြင်ဘူးတဲ့ခင်ဗျားတို့ဒီနေ့ကမြင်ရတဘောပြရပါအိမ်မက်ကြောက်ကိုမမြင်ဘူးကိုသေးရအိမ်မက်ထဲမှာမြင်မှုရတယ်မမြင်ဘူးပါဘူးဆိုတဲ့ဥစ္စာဒီကားလို့ဒီလိုဖြစ်ရင်အခုကိုသေးရကိုမြင်ရတယ်ဒါသံဒိဋ္ဌိကောဟုတ်ဘူးဟုတ်ပါဘာမှန်ကိုယ်တိုင်ပဋိတ္တဘောမြင်တာပါကွာဘုရားဘုံနာလည်းဟောတယ်ဥပဝါနာလည်းဟောတယ်အင်္ဂုတ္တရဇာယုစဟောနေတာပဲတူတူပဲအဲ့ရာဓမ္မတို့ဒီလိုမြင်တော့ဘာဖြစ်တော့လို့မေးဖို့မလို့တော့ပါဘူးကိုယ်သိကိုမြင်တဲ့ပုဂ္ဂိုလ်ဘယ်ဘဝကတာမှမလာတော့တော့ပါဘူးဘယ်ဘုံဘယ်ဘဝရောက်ချင်သေးရောက်ချင်တော့ခဏခဏသေးတာခဏရှိလို့နေတယ်ဆိုတော့ဟောဒီကတင်ထားတဲ့ခန္ဓာတဏှာဆိုတာတင်ထားတဲ့ခန္ဓာပဲခဏချင်းစိတ်ဖြစ်ခဲ့လို့ချင်းဝိညာဉ်နဲ့ခန္ဓာပါပဲကိုသေးတာပဲဆိုတာသိကြဗလားသိကြပါဒါဖြင့်ရာဓမ္မတို့ကိုယ်သိကိုမြင်တဲ့သဘောဒီဒုက္ခမြင်တဲ့သဘောဒုက္ခမြင်သံဃာကြီးတွေရှိပါတော့ဒီခဏခဏကြည့်တဲ့ခန္ဓာကြီးမရကျင်ဘူးဆိုတဲ့ခန္ဓာဟာကိုယ်သိကိုမြင်နေတဲ့ခန္ဓာကြီးနောက်ကတဏှာဥပါဒကံပုံထုတ်မှန်ပါမချုပ်ဘူးလားချုပ်ပါပရိဒတ်ကဥပါအလေကပြတ်တော့ဘူးလားပြတ်ပါတဏှာဥပါဒကံချုပ်ပါချုပ်တော့နောက်ဘဝဇာတိဇရာမရဏလာသေးမှန်ပါဩဒါချင်းအလေမှာသမှုတရားသက်သာချုပ်မှန်ပါတဘောကြအဆုံးမှာနေရတာသက်သာပေါ်တယ်မှန်ပါဘာကြောင့်လဲဒီဒုက္ခသက်သာကိုဒီမဲ့တာသက်သာနဲ့မြင်လို့မှန်ပါပေါ်လာပေါ်ပါဒါလေးသိချပါသက်သာလေးပါဟောနေတယ်ဆိုတော့ခင်ဗျားတို့ကမသိပဲနေမှာသိသွေးနေ။ဟောဒီကိုယ်တိုင်မြင်တာကဘာသက်သာဒုက္ခသက်သာမြင်တာလေးကသက်သာတဏှာဥပါဒံကံထုတ်တာကဘုရားဘုရားဘုရားဇာတိဇရာမရဏတွေမလား
တ္တမာတာသာမန်ပေါ်ကြပေါ်ပါကိုယ်တိုင်မြင်တဲ့သတိတရားဓမ္မတို့တရားထူးခြားခြားနားရတယ်ဆိုတော့ပေါ်လားပေါ်ပါဒါအမှန်ရေးကြည့်လို့ပြောပြနေပါတယ်ဆိုတော့မှတ်သားမှာဘုရားကအင်္ဂုတ္တုံမှာလည်းဟောတယ်တရားဓမ္မတို့တန်ရုပ်ပါဠိတော်မှာလည်းဟောပါတယ်ကိုယ်တိုင်မြင်တရားกว่าဒီတရားကဒါရင်ဘာသစ္စာမြင်တာတော့ဟောဒီဒုက္ခသစ္စာကိုဟောဒီမေဃသစ္စာနဲ့မြင်တဲ့အခါကျလို့ရှိရင်ဟောဒီဘုံဘဝလူချင်းနဲ့ကနာဥပါဒံတန်တရားခမည်းတော်ပန္နာမှာပေါ်ကုန်မပေါ်ဘူးမှန်ပါဒါဖြင့်တဏှာနိယောဓာဥပါဒံဥပါဒံနိယောဓာသမ္မာဘဝနိယောဓာသာသီဘောဇာတိရိထုတ်ရဇရာရိထုတ်ရမရဏရိထုတ်ရဘာခေါ်ကြသိပ္ပံသိပ္ပံဩကိုယ်တိုင်မြင်လိုက်ရကြရကိုယ်တိုင်မြင်ရင်မရဘူး။ဒါကြောင့်ခင်ဗျားတို့အိမ်ရောက်နေလှုပ်ရှားမှာကိုယ်တိုင်မြင်တဲ့လို့ပြောလှုပ်ရှားမှာသစ္စာလေးချက်တစ်ကြိမ်နဲ့လာပါလေ။ပေါ်ပါလား။ပေါ်ပါဘူး။ကိုယ်တိုင်မြင်သစ္စာလေးချက်ကိုမြင်တော့ဒါလည်းမြင်တယ်။မြင်တယ်လေ။ဒုက္ခဒုက္ခအမြင်ခံရတဲ့ဒုက္ခသစ္စာ၊ဉာဏ်ဉာဏ်မဲ့ကသစ္စာ၊သေရတာမှုရိယသစ္စာ၊နောက်ကျုပ်ခံရတာကတော့ကျုပ်ရတာ။တစ်ခါမြင်လိုက်တာနဲ့ပြီးတာ။ဒါကြောင့်မေဃဝိညာသကိမတဆိုတဲ့အတိုင်းခင်ဗျားတို့ဟောတာလောကုတ္တရာမေတ္တာပြင့်မယ်ဆိုလို့ချင်းအချိန်နဲ့ဟောတာပါလေ။မှန်ပါဘူး။ဘုရားလောကုတ္တရာမေဖြစ်ခြင်းလို့ချင်းလောကီမေ၅ပါးနဲ့မရှိလို့ချင်းဘယ်သူမှမဖြစ်နိုင်လို့လောကီမေ၅ပါးနဲ့ဒုက္ခသစ္စာရှုပါရှုပါလို့ဟောနေရ။မှန်ပါဘူး။ဒီရဲ့အတိုင်းပါပြင့်မယ်ခင်ဗျာ။ဖြစ်ပါသေးလို့ချင်းပြန်ဘယ်အချိန်ဖြစ်လို့။အချိန်နဲ့ဟောတာပါရှိတာပဲ။မတိခိုလာချက်တဘောကြီးကဲသစ္စာလေးပါးကိုကျင့်တ်ပါဘုရားဒီဘက်ကနေရတာနော်အင်းတရားဓမ္မကိုကိုယ်နဲ့နဲ့ကျေးဇူးကတေပိဋကရာခီးပေါက်ပါလားဆိုတာပေါ်လာပေါ်ပါကိုလောဘရဲ့ကိုယ်ရမြင်လိုက်တော့လောဘမြင်လာလားဒုက္ခသစ္စာဒုက္ခသစ္စာဘယ်နဲ့ကြောင့်လောဘဒုက္ခသစ္စာတော့လောဘကမြတ်သမှုရာသစ္စာဟောအိုးမဟုတ်ဘူးရာဖြစ်တဲ့ကိုမြင်နေလို့ပြောရတယ်ဟုတ်ပါဘူးရင်းနေပါရင်းပါအဲဖြစ်တာကလည်းဖြစ်ဒုက္ခဖြစ်တာကလည်းဖြစ်ဒုက္ခဖြစ်ဒုက္ခဆိုတော့ဘာသစ္စာဒုက္ခသစ္စာအဲဒီလောဘလေးရှိမရှိတွေးလိုက်တဲ့အခါကျတော့မရှိဒုက္ခတွေးဘူးလားတွေးပါဘူးမရှိဒုက္ခကဘာသစ္စာဒုက္ခမရှိဒုက္ခမြင်တာလက်ပါဒီဒုက္ခမြင်မလို့ကျင်တာကသမှုရာလက်ပါမလို့ခြင်းတော့တော့မရတာကသိကံဒကာဓမ္မကသေပြောတဲ့တရားဆိုတော့ပေါ်တယ်သေသေးကြကြမှတ်ပါဩသစ္စာ၄ပါးဆိုတာတို့ကလောကီသစ္စာ၄ပါးမှာဒကာဓမ္မတွေကမမြင်မဲနဲ့လောကုတ္တရာသစ္စာ၄ပါးမြင်ရင်လို့ငိုပြီးနေမရပါဘူးသဘောကျပါဘုရားပြန်သေးကြပြီဒါဝန်ထဲမှာခြူတိုင်းခြူတိုင်းဖြစ်နေတယ်မိုက်ကြမှာခြူတိုင်းခြူတိုင်းသစ္စာလေးကြတကယ်တော့ဝင်နေတယ်မှားလိုက်ကြမှာလောကိတ္တကလောကိတ္တကလောကိတ္တကနော်လောကုတ္တရာလည်းဖြစ်ပါသေးတယ်ဒီတိုင်းဝင်တာပဲပေါ်ကြပေါ်ပါဟောပြီဒါဖြင့်ဥဝိုင်းကျောင်းသာသီအထုံးနေတဲ့ဒကာဓမ္မတွေလည်းရှိတယ်မလာနိုင်ကြတော့အိမ်မှာအထုံးနေတဲ့ဒကာဓမ္မတွေလည်းရှိတာကိုယ်တိုင်းလာမြင်ပါကြည့်ဖြစ်ဖြစ်ကိုယ်သာကိုယ်တိုင်မြင်ပါစေသစ္စာလေးရဲ့ဇင်းတဲ့ပဲဆိုတော့မှတ်လိုက်ပါပါပါကျင်းပါကျင်းပါဒိုင်းဒါဖြင့်ယရမတို့ဒီလိုဘုရားရှင်ကိုယ်မေပြီးဟောတာလေခမရတို့ခြေရှင်နဲ့တော့ကြောက်ဘူးတဲကောင်ငါဒီသစ္စာလေးပါးကိုမသိခင်တုန်းကတန်လျာခြေခဲ့กว่าအခုသိရင်လည်းဇင်းကမခြေတော့ဘူးဆိုတော့ဟောရဒုက္ခသစ္စာဟောရမေဃသစ္စာလို့သူသင်ရလိုက်တဲ့အခါကျတော့ဟောဒီမုဒိယကနာဝရကံတရားကိုသုံးပါပါသောသောကြောင့်ကံတုတ်ရေကဒကာရမတွေကာမဘဝဖြစ်ပြာဇာတိဇရာမရဏဆိုတာလာဝါဆိုလို့ငိုပြီးတောင်းနေရပါဘူးမှန်ပါမချုပ်ဘူးလားချုပ်ပါတေးကြရပြေးပါဟောဒါဖြင့်အရေးကြီးတာဆရာဘုန်းကြီးကပြောပါတန်သေးဒီကောတလုံးပိုင်အကုန်ပိုင်တယ်လို့ဖုတ်ပြချက်ချာမှန်ပါတန်သေးဒီကောတလုံးပိုင်လို့ပြောပါအဲ့ဒါကဥပါဒနာရှိတဲ့ပုဂ္ဂိုလ်မှာတန်သေးဒီကောမဖြစ်သေးလို့ချင်းကျင်းတယ်လို့ဒဂရမရတာလည်းကြည့်ကျင်တယ်လို့ဒီဘုရားပါရမီမရှိလို့လို့လို့ဘာခင်ဗျားတို့စဉ်းစားနေလဲကိုယ်ပါဏဖြစ်တဲ့စိတ်ကလေးမရှိမှန်းသိသာသနာ့ဒီကိုဖြစ်တယ်မှန်ပါမှန်ပါရှင်းမလားရှင်းပါကိုယ်ပါဏဖြစ်တဲ့စိတ်ကလေးကမရှိမှန်းသိလို့ဘာပြောလဲသာသနာ့ဒီကိုသာသနာ့ဒီကိုဖြစ်ပါတယ်ဆိုတာသိကြပါလားသိပါပါဟောပြီဒါဖြင့်ဘုရားကလည်းမေးဥပဝါနကလည်းမေးတဲ့အခါကျတော့သူဒီပရမတုံးက
ဒဂရမတို့တန်လေးကြီးကောဆိုတာတခြားလားအောင်မင်းနေပြီးတော့ပုဂ္ဂဏံဖြစ်တဲ့ဘယ်စိတ်ကလေးပေါ်ပေါ်မရှိတာကိုဖြစ်ပြီးမရှိတာသိလို့ရှင်းရှင်းတဲ့ပုဂ္ဂဏံကိုသိတဲ့အတွက်တန်လေးကြီးကောသာမန်ပဋိတာကိုကိုယ်တိုင်မြင်တယ်လို့ခေါ်ချမ်းသာပါလိမ့်မယ်မှန်ပါရှင်းမလားရှင်းပါဘူးဘုရားပြောလို့မြင်ရတာကကိုယ်တိုင်မြင်ကိုယ်တိုင်မြင်အဲ့ဒီကြမ်းဒိဋ္ဌာရေငါတို့ဒီဖြစ်ကုန်ပြီလို့ဘုရားကဝန်တာမှန်ပါဒိဋ္ဌာကောပါတယ်ဒိဋ္ဌာငါကတော့အမြဲတမ်းလမ်းဆောင်နေတာတဲ့ဒီဃာဓမ္မတွေသဘောကျငါကတော့သူများမဆောင်သူများတွေလမ်းဆောင်နေတာအခုတော့ပြန်ကိုညာအောင်ပါပဲကိုညာနဲ့ကိုလမ်းဆောင်မှုกว่าမှန်ပါရှင်းတော့ပြန်တော့အရင်တော့တော့ဗါတဲ့သူများမဆောင်သူများကဒီလိုပြက်တယ်ဒီလိုပြက်တယ်လို့ပြောနေတယ်ဒါဖြင့်ဩတဲ့ဒီလိုပြက်တယ်ဒီလိုပြက်တယ်လို့ပြောနေတော့ဩဒီလိုပြက်တာပဲလို့သူများကလည်းဒီလိုပြောကြတယ်လို့ဆိုတဲ့ဥစ္စာဆိုတော့ခင်ဗျားတို့ကိုယ်တိုင်မြင်ဟုတ်သေးရဲ့မဟုတ်ပါဘူးရှုကြည့်ပါတဲ့ရှုကြည့်ရင်ဘာဖြစ်မှခင်ဗျာကိုယ်တိုင်မြင်ကိုယ်တိုင်မြင်လို့ရှိရင်သံလေးကြီးကောဖြစ်ပါမှန်ပါသဘောကျသံလေးကြီးကောဖြစ်ရင်ဘာမှမဟုတ်နဲ့မှန်ပါသံလေးကြီးကောပြီးဖြတ်ရောခင်ဗျားတို့တတ်တာကောအတ္တကြီးကောနာကာရီကောဒီအတ္တရီကောကာရီကောကာရရှိသည်လားဟုတ်အတ္တရီကောကာရမချားသည်ဟောဒီဖြစ်ကာရမချားတဲ့နဲ့ကျူးပေးသည်နဲ့ငါဘုရားသခင်သိချောင်းနဲ့ဂျန်ဒီမက်တာပေါ်တော့ဒီจิตတို့အပယ်ချမဲ့တဏှာဥပါဒံတန်းဒုက္ခသုခတိသွားမဲ့တဏှာဥပါဒံတန်းသုခတိသွားတော့ခန္ဓာရောက်ပါဘူးဗျာအဲ့ဒီတရားကိုချုပ်မချုပ်စဉ်းစားချုပ်ပါဘူးဒါအတ္တရီကောကွာအတ္တရီကောကွာခါမနဲ့ကိုကြည်တယ်ရံသူသုံးတော့အကုန်ထုတ်ရမှာအခါမနဲ့မင်းမသိပါဘူးကိုဒီရောကိုယ်နဲ့နဲ့နေလိုက်ပါရောနောက်ကဒီတရားတွေကဘယ်နဲ့နေကြကိုကျုပ်ကိုမရှိဘဲတော့ဒူလာမယ်မှန်ပါမရှိဘဲတော့နာဘူးကရှင်းတယ်ဇွဲလန်းတယ်အာထုတ်တယ်ဆိုတာမလာဘူးမှန်ပါဥပါဒကံမလာဘူးမှန်ပါကံလာလို့ရှင်ဇာတိဆိုတာမရဏရမှန်ပါတကယ်ဆိုဒီပရိစ္ဆေကမဟုတ်ပါဒီကနေဆက်ပြီးကံပါလိမ့်မယ်ဆိုအိုတာလေးကိုကြားဖို့လို့မှန်ပါသဘောကျပြပါဘယ်လိုကြောက်လဲသံလေးကြီးဘုရားဩခင်ဗျားတို့ခဲလိုက်တဲ့သူချင်းကိုယ်ကြိမ်မဲ့တရားကဉာဏ်ဆိုဘူးတွန်းကြမဲ့တရားကအသက်ခံတာခင်ဗျားတို့ကိုခံရတာပဲလို့ဆိုရင်မလွဲပါဘူးလွဲပါပါတွန်းကြမဲ့တရားအသက်ခံမှန်ပါဒီကတရားရှိရမြင်လို့ဒါတွေကအရှင်းလေးမြင်တယ်ခင်တယ်ခင်တာတခါတဏှာလေးတရားဥပါဒ်ကဥပါဒ်မှာတရားဘာမှဘဝလေးတရားဩခင်ဗျားတို့တောင်းကြမယ်တရားတွေခင်ဗျားတို့ကအသက်ခံတာဒီမိတ်ဆွေကောင်းမှပြီးတာပြီးတော့ဇာတိစရာမရဏတွေတွန်းချာသုံးပါအဲ့ဒါခင်ဗျားတို့ဘာလို့လို့အတွင်းရခံရပါလိမ့်မလဲမေးလိုက်ပါတဏှာလေးတော်ကြာပါဘာလို့လို့ပါတန်လေးကိုပါကိုယ်လည်းတန်လေးကိုကြားရတယ်နော်ဒီကနေ့ဒီကလေးသိမရှိတွေ့ကြမရှိတော့ဘူးဆိုမရှိတာပါတဲ့အဲတွေ့ကြတာမဟုတ်ပါဘူးအော်မဟုတ်တယ်ဆိုတော့မဟုတ်ပြိတ္တာဖြစ်ပါလေဆိုတော့ဒီဘက်ကငါကူကမဖြောက်ဘူးဖြောက်ပါဖြောက်တဲ့အခါကျတော့တွန်းရတရားနှစ်ခုကကျတော့ဟိုးတဲ့တန်လေးကြီးကသိမ့်ပြန်တွန်းရတရားနှစ်ခုကသိမ့်လိုက်တဲ့အခါကျတော့ချက်ခံရတဲ့ခန္ဓာပေါ်သေးရဲ့အပေါ်လိုက်တဲ့ဒုက္ခကသိခန္ဓာဒုက္ခသစ္စာဇာတိဝိဒုက္ခသစ္စာသရဝိဒုက္ခသစ္စာမရဏဝိဒုက္ခသစ္စာတွေလာသေးမလားမရဏရောသစ္စာဆိုတော့ဩတန်လေးကြီးကိုကျေစုတယ်များပါလားတန်လေးကြီးကိုကျေစုတယ်များပါလားဆိုတာသူများပြောလာတယ်အခုညာမြင်လားသင်တော့ညာမြင်ပါဘူးဒါဖြင့်ဒီကရမကြီးကိုယ်ညာဒီဘဝဒီနေ့စတွေ့ဒီမနေ့ကစတွေ့ပြီးဆင်းသွားပါဒါကြောင့်ခင်ဗျားသိကျင်သိတာကမြင်လို့ရှင်းမလားရှင်းပါဒါမမြင်ဝဲနဲ့ဒီလိုရှင်းတယ်ကိုယ်တိုင်မမြင်ဝဲနဲ့ဒီသွားလို့ရှင်းတယ်ကိုယ်ကိုရှိတာကိုယ်ကိုယ်တိုင်မမြင်ဝဲနဲ့ဒီသွားလို့ရှင်းမွေးရကန်းတာဧအကောင်းမှသာတာပို့လိုက်မှန်ပါသဘောကျမွေးရမှာလဲကိုယ်တိုင်မမြင်မဲ့ဘူးမှန်ပါအဲဒီလိုတော့ဒီလိုကိုမမြင်ဘူးတော့ကိုယ်သေးတာကိုမမြင်ဘူးတဲ့လေးပဲမရောက်ဘူးရောက်ပါဒါနဲ့ရှင်းသာပါမသာဆိုရမှန်ပါမွေးရကန်းလေဘယ်တော့မှလည်းတက်ခုနကွယ်လည်းငါမရပဲနဲ့ဟောင်းနေတာရောက်ပါလေဆိုတော့ဘုရူသေးလုံးမဲလို့ကြာကမ်းမကကြွတော့မူပါသဖိတ်ဒီလိုရရမရဘူးလေရတော့နင်းနေနာနာပြောတာလားလို့ဆိုတော့တရားတော်ကအမှန်ပဲလားဆိုတာကိုယ်ကိုယ်တိုင်သုံးနေတယ်ချာမှန်ပါပါဒါက
ဆံကဘယ်နဲ့ဆင်းနေတာအမှန်အမှန်ပဲဆိုတာပေါ်လားပေါ်ပါအဲ့တော့ဘုန်းကြီးကပူတယ်ဆိုတော့ခင်ဗျားတို့ကနားရင်နားမှာအန္တာဘုဒ္ဓရှင်ကွာမှန်ပါဘာပြောတော့အန္တာဘုဒ္ဓရှင်အန္တာဘုဒ္ဓရှင်မြန်မာလူကြမ်းလိုက်ကအကွာကွာကျဲမလားဘာပြောတော့အန္တာကဲဘယ်တော့မှစကမှုရတဲ့ကံနောက်ကျတော့ကောင်းတဲ့ဝင်တော့လျှင့်သွားလေရတာမှန်ပါအဲဒါတော့မြင်မနေသေးတော့တော့ကြမ်းပြီပဲကြတဘောပါကြအဲခင်ဗျားတို့ကဒီဒီကြကြဘုရားရင်းနဲ့ကိုတင်းတင်းနေတယ်ဆိုတော့ငောင်းမောက်ပါလိမ့်မယ်မှန်ပါဟုတ်ပြီလားမှန်ပါရှင်းမင်းတော့ရှင်းပါအဲဒါဖြင့်ဒကာဓမ္မတို့တန်လေးကြီးကတလုံးညီမျှတော့ရေးကြည့်တယ်ဆိုတာဖြင့်ယနေ့ညပေါ်လို့ပေါ်လာပေါ်ပါမပေါ်သေးဘူးပေါ်ပါဩဒီလိုမမြင်ခဲ့လို့ရှင်းဖြင့်တို့ကိုကျူးနေပါဟောလားဘာကြောင့်လို့ဆိုသစ္စာကိုမသိရအောင်သိသေးရဲ့မသိပါဘူးသစ္စာမသိရင်လည်းဘောကြပါမယ်သက္ကရာမသိပါဘူးအနာကမသိပါဘူးညာကမသိပါဘူးဖယားမသိပါဘူးဘယ်တော့မှမဖြစ်ဘူးဒါကြောင့်ဓမ္မစကြာကိုခင်ဗျားတို့သွားကြည့်ခင်ဗျားတို့သွားရမကြည့်ပါနဲ့တော့ဘုန်းကြီးကလည်းပြောလိုက်ပါတော့မယ်ရတယ်လို့ပဲနေကြပါလိမ့်မယ်နော်ငါဒီသစ္စာလေးပါမသိသေးထိုသာမရောက်လေငါဝန်ခံသေးမပါဘူးလားအကျင့်ခံသစ္စာသိဒါဒီဘုရားသစ်ပြီးတော့ငါကိုယ်ရင်တောင်းခိုင်းလူပြင်းတတ်ပြီးကြောင်ညာပေးလိုက်ဓမ္မစက်ကြပါလားပြန်ပါကဲဒီတော့မျက်စိနဲ့ဝင်လဲရတယ်လို့ကြောင်ညာပေးလိုက်ငါကိုယ်တော်ကအကမ်းပဲကျွတ်လို့လိုပဲရှင်းညာရှင်းပါဒါပြန်ဘုရားတော်ကတော့တန်သေးပြီးတော့မဖြစ်သေးသေးကိုမျက်စိနဲ့ဝင်လဲရတာကဆုံးလုံးကောင်းမှဆိုကြမလားမှတ်ထားပါဒါပြန်ဒီလောက်မှမလုပ်သေးတဲ့ပုဂ္ဂိုလ်သစ္စာလောက်ကိုမှမလုပ်သေးလို့ဖြစ်ပြလောက်ကိုမှမလုပ်သေးတဲ့ပုဂ္ဂိုလ်ကြွတ်ပါချင်းဘာမှစဉ်းစားမနေနဲ့အလိုကြီးလိုနေသေးတယ်လို့သုံးပြရတာဘယ်လိုသုံးရလဲအလိုကြီးလိုနေပါဘူးအလိုကလေးကအလိုကြီးလားအလိုကြီးပါပေါ်ကြပေါ်ပါကောင်းပြီဒါဖြင့်ဒီလောက်ကတိုက်ခိုက်ကြုံတော့နှုံးလို့စော်စော်နဲ့ဘုရားတော်ဝန်ခံတာတွေလည်းထုတ်ပြလိုက်တဲ့ခါကျတော့မှဩငါတို့ဒီဘုရားကြီးကရှိလို့ပဲကူကြရတွေ့ရပါပြီဆိုပြီးကြတယ်ခင်ဗျားတို့ဝမ်းမြောက်ဝမ်းသာအထုပါမှန်ပါပါကျဲမလားကျဲပါအဲဒီတိုင်ဘယ်လိုတော့မှာပါလိမ့်မယ်ဘုရားဝမ်းသာတော့ငိုပြီးဒီကရပါရမီရှိတယ်မမြင်သေးပါဘူးဆိုပြီးဒီလိုအာမထုပါတယ်မှန်ပါငိုစရာမလိုပါဘူးငိုစရာမလိုပါဘူးနော်သေလိုက်တောက်ကျင်တယ်ဥမာတောက်ကျင်တဲ့စိတ်ကလေးရှိမရှိတူရဲ့ရှိပါဘူးတောက်ကျင်တဲ့စိတ်ကပေါ်လဲပေါ်လဲပြောင်းလဲပြောင်းတယ်ပါတဲ့တာဒုက္ခပါဘူးနေတာပဲ။ဩသူဒီကားဖြင့်ဖြစ်လို့ဖြစ်တာလည်းသိမလို့ဖြစ်လာတာ။သိရဲသိသွားတာပဲဆိုတော့ဖြစ်လို့ကပြတ်ဒုက္ခဆိုငါတို့ရောဒုက္ခတစ္ဆာဖြစ်မယ်။ဖြစ်ပါတယ်။အဲဒါဒုက္ခခံနိုင်နိုင်သိသွားမယ်ဆိုလို့ကျင်တာ။ဒုက္ခကဒုက္ခတစ္ဆာဩဖြစ်လို့ကပြတ်ဒုက္ခပါလားလို့သိတာက။မှန်ပါဗျာ။အင်းဒီရောဒီမရရင်ရောဒုတိယမရတကယ်တော့ပွားတာပွားသူ့အတူဖြစ်မယ်။မှန်ပါကျမလားကျမဒါရင်ကျင်းတော့ဗလားကျင်းတော့ဒါဖြင့်ဗန္ဓိတိကောတလုံးဒကာဓမ္မတို့တသမယရုံဘုရားဆိုသူနဲ့လွဲခဲ့ပြီးဒီကရနေခဲ့တာလည်းဒီကြောင့်ကိုကိုရင်ပြိသိကဘုရားတော်တို့ပြိသိကဘုရားဖြစ်ပြီးကရပေကားပြီးနိဗ္ဗာန်မသွားနိုင်တာသဘောကျလား30ဘုံနဲ့ဥပိ္ပာဝေသေဝေတွေနဲ့အမြဲမိတ်ဆွေဖွဲ့နေရတာအပေလေးကကိုယ့်ရင်ထောက်ပြီးကာရနေရတာဘာလို့လဲဆိုတော့ယနေ့ပေါ်ပြီပေါ်ပါဘာလို့လဲပါသာသနာ့ဘုရားအမှန်လေးသာသနာ့ကောင်းများဖက်ထားလို့ကောင်းပါပါသဘောပါပါသာသနာ့ကောင်းကိုလက်လွတ်လိုက်ရင်ချင်းချင်းကိုကျူးနဲ့ပေါ်လို့သုံးလိုက်ကြတာပါပါသာသနာ့ကောင်းလက်လွတ်လိုက်ရင်ကိုကျူးနဲ့ပေါ်ပါလက်တော့မလုပ်ဘူးတရားတော်တွေကဒီသစ္စာရအောင်လာတယ်မတွေးဘုရားရှိခိုးတော့သာသနာ့ကြီးအာတာလီကောအမှန်တရားရင်တော်ကြီးညိုလိုက်ခဲ့ခြင်းချင်းကြီးညိုရမှာလားတော့နေတော့ကုသိုလ်မရဘူးလို့မဟုတ်ဘူးတပတ်ဖြစ်တယ်အမှန်တမ်းအလတ်ကုသိုလ်ဖြစ်ပါတယ်ဆရာဘုန်းကြီးကသိချာဟောပါတယ်သဘောကျလားတို့တော့ဝိပဿနာကုသိုလ်ကမဖြစ်တော့ဒကာဓမ္မတို့နာသွားတယ်မနာဘူးလားရှင်းမလားရှင်းပါဩခင်ဗျားတို့ဘုရားဘာသာရေးဖြစ်လာလို့ရှိတဲ့ဥစ္စာမှာလဲတကယ်အသုံးကျတာပြန်တော့ဒကာဓမ္မတို့အသုံးချတယ်ခီးပောက်တယ်ဆိုတာကသိကြသိကြပါဘုရားတို့တရားကိုကြည်ညိုပြီးကြတာတဏှိကောတဏှိကောတရားကိုမမြတ်တဲ့ကြည်ပါတာကိုယ်တိုင်တော့မြင်ရတဲ့ဆိုုံနဲ့တော့မဖြစ်ဘူးမှန်ပါကိုယ်ကိုယ်တိုင်မြင်အောင်လုပ်ပြရမှန်ပါရှင်းမလားရှင်းပါတ
တရားတော်များအေးကြိုးစားကြကြိုးစားကြကိုယ်တိုင်မြင်ရတယ်သူအပြောသမားမှန်ပါဘယ်နဲ့ဆိုကြအပြောသမားအပြောဘယ်ရတာအပြောသမားကိုနိဗ္ဗာန်ရောက်တယ်ဆိုကြတာအလုံးသမားကိုနိဗ္ဗာန်ရောက်တယ်လုံးသမားနိဗ္ဗာန်ရောက်အလုံးမောင်းနိုင်ပါရောက်ကြဥစ္စာပဲဓမ္မတွေရေးမိကြတယ်။ဒါနဲ့ဒါဖြင့်ခင်ဗျားတို့ဒီကိုယ်ကံတမှာပေါ်တဲ့စိတ်လေးတွေဟာဘယ်မျိုးရှိပါမလို့လို့မေးလို့ရှင်။ဘယ်နဲ့ပြောကြ။အမျိုးမျိုးဒီလိုဆိုကုန်ကြီးအမျိုးမျိုးပေါ်ပါပဲ။ဘုရားရှင်တဏ္ဍာကအယူကိုရ။သဘောကျ။ဘုရားရှင်တဏ္ဍာကအခုသေးသေးတော့ပြန်မဲ့အဲဟိုလူပေးတာအယူကျန်တာနဲ့မတော်ဘူးကို။ဘောကျ။ဘုရားရှင်ကမှန်ပါသေတ္တာတော့ပြင်တယ်ဘေးရူကိုမကြည့်နှောကိုကမျက်မှောင်ပြုတ်နေတာနဲ့သူပြည့်သေးတဲ့ညာတော့ဘွာသိချတော့ပူပေါ့လာကြတာပဲမှန်ပါဘလာဝဲလာတာဘုရားရှင်စိတ်ကအမနာဟောကြတယ်ဆိုတော့ပေါ်သေးဘူးလားမှန်ပါဒါကြောင့်ဒကာရမတို့ရှင်သာရိပုတ္တရာနောက်ကသင်္ကန်းသုံးစုံတိုင်းလိုက်တဲ့လူတိုင်းကြည့်တော့ဘုရားရှင်စိတ်ဘလောက်ပေါ့မှန်ပါရှင်သာရိပုတ္တရာအကြောင်းလေးတွေခုံသွားဟောတော်ဆရာလို့ဆရာပေါ်လော်ရီတဲ့ကိုတော်ပဲသင်္ကန်းသုံးစုံသူမလို့ ਆ ဒီကရဖြင့်နှစ်တုံးသူတော့အင်္ဂါရှိတဲ့ဖောက်ဒီကမှာဘာနဲ့လူကျန်တဲ့စိတ်ကဒကာရမတွေမဟုတ်သေးဘူးလားလူကျန်တဲ့စိတ်ကဟောဒီမလူကျန်တဲ့စိတ်ကောမှန်ပါနောက်ကြမကြောင်းကြတာနဲ့ရှင်သာရိပုတ္တရာကသူ့လိုစမ်းပြီးခုံညာတော့တောင်းတဲ့သူကချမ်းကုန်တော့ခုံသွားဆုံးတော့တရားလျက်ပေါ်လို့ရတဲ့ကိုယ်တော်ပဲသင်္ကန်းသုံးစုံပါလေနှစ်စုံတော့ပြန်မလှဘူးကွာသဘောကျဒါနဲ့ရှင်သာရိပုတ္တရာဟင်ကျန်ရအခုသူသိကျပုရိသံသိပေါက်ပါလားသိရရင်နောက်ဆောင်လိုက်သေးတဲ့ခါကျတော့ကျင်းကျန်တော့မှသူဆင်းသွားလိုက်ကျင်းကျန်တော့ဆင်းသွားတယ်သဘောကျဘာပြောလို့ဆင်းတာသင်္ကန်းသုံးစုံကအကုန်ကိုသူတရားတရားပြတ်ပါသို့လို့ဒါနဲ့နောက်တော့ကြ བྱ ာကြရလိုက်ရရှင်ပြဗုဒ္ဓကျောင်းနဲ့ခုံနဲ့ဒုတိယကျောင်းတတိယကျောင်းကျင်းလိုက်ကြတယ်ရှင်ပြကဘောလို့ဆင်းသွားတယ်ဒကာကြီးသုံးစုံလုံးမရမာကိုလို့ခမားအမှုတို့ဖြစ်ကုန်မှာကျိုးလို့ရင်းပြီဗလားဒီလိုတော့မရဘူးလို့ပြန်ဆိုတာဖောက်တယ်ဆိုတာသဘောကျပယ်တော့မှမမြဲဘူးဆိုတာသိကြတာသိကြဒါကြဘုဒ္ဓဇနကုဒုဇနသရာဧကဗရဝါရိဏနာနာကုဒုဇနသရာကုဒုဇနလေးသရာတရားဧကဗရဝါရိဏတပွားနဲ့တပွားတော့မတူဘူးလေမှန်ပါတပွားချရက်တပွားချတော့ရှင်းလို့ရနောက်တပွားချတော့မောင်းပြန်ဘုရားတပွားချတာနဲ့ရှင်းသာဟာမယ်လို့ရှင်းလို့ဘယ်သူကမှန်တော့ဘုရားလားမှန်ပါအဲ့ဒီမှာမှန်သေးကာလပတ်လုံးဟာပုရုဇဉ်ရှိသေးတယ်လို့သုံးတယ်ကြည့်ရမှန်ပါအရိယာကျတဲ့ဒီလိုမရတော့ဘူးအရိယာကျတဲ့ဒီလိုမရတော့ဘူးဒီဃာဓမ္မတို့အမတ္တမကိုဒါကြဲခရယအကွန်ဖန်ရှင်းပြီးဒီကလာလာတဲ့ဒကာဓမ္မတို့သိတဲ့တိုင်းတဲ့သူရာမုခ္ခတို့ဟမ်မှန်ပါဘုရားဒီတရားနာပြီးခန္ဓာငါးလက်လည်းသံလေးကြီးကဖြစ်ပြီးသောတာပန်ဒီတဲ့အခါဘုရားတို့ဒီမာနတိကလိုက်လာတဲ့အခါအဲ့ဒီသူရာမုခ္ခအင်းအိမ်ကြောင်လိုက်သွားတဲ့အခါမပါတော့လာတော့ငါဘုရားကအော်ဘုရားပြန်တဲ့ကိစ္စဗရိဒ္ဓရှိတော့ပါလေ။ဦးငါဟောတဲ့ဒီတရားလွဲသွားတယ်ကွာအနိစ္စဆိုတာတချို့တရားကအနိစ္စကွာတချို့တရားကလည်းအနိစ္စမဟုတ်ဘူးဆိုတော့ဘုရားတရားတရားကခိုင်မိလားပြန်တော့ဘုရားနှကောင်းတော်စကားပြောဘုရားဘုရားမဟုတ်ဘူးမာနတင်တယ်လို့ပြောတာပဲဟုတ်သေးရဲ့ဟုတ်ပါဘူးခင်ဗျားတို့မာနနဲ့ကျုပ်စကားပြောခြင်းမသွားရဆိုပြီးလက်ပြောက်ပြီးလိုက်တဲ့အခါတော့တော်တော်ဝန်လည်းပြောမိုးရိပ်ပြည့်တဲ့နာပြီးအဲ့ဒီဒီရဲ့ကြားတော့မာနကြီးဘုရားလည်းလိုက်တာရင်းနေလားအဲ့ဒီကြားမှာတရားတရားမြင်မယ်တဲ့အခုတော့ပြင်ယနေ့ကပြန်မဆုံးနဲ့တပန်းနဲ့တလားမတူဘူးတဲ့ရိမ့်နေပါလားရိမ့်ပါအဲ့ဒါကြောင့်ဒကာရမတို့လူသေးတယ်လူသေးတယ်ဒါနန်းနန်းတရားလို့ပါဆိုတာသဘောကျမှန်ပါကိုယ်ပေါ်ဝင်ထားတဲ့ဘုရားပဲဒကာကလေးကြီးကြီးလေးကြီးလို့မှန်ပါဒကာကလေးကတော့ဘောမဲကြီးပေါ်နေတာငါပြန်လာပြီလို့ဥစ္စာလို့မှန်ပါမလာဘူးလားမှန်ပါဒကာကလေးကလည်းကြီးကြီးလေးလေးဘုရားဘုရားပါပါလာတဲ့ပုံပြပန်းပြဘုရားကပေါ်မှသမိုင်းလို့ခြံလို့တယ်သဘောကျအဲဒီလိုဖြစ်တော့ဘုရားရှင်သရာတရားမှန်ပါရဲ့လားမှန်ပါဘူးဒါကြောင့်တန်လေးကြီးကမဖြစ်သေးလို့ရှိရင်ဖြင့်ဒကာဓမ္မတို့ခြေဘွားတလားမခံနိုင်ဘူးတဲ့သရာတရားမှန်ပါခံနိုင်မလားခံနိုင်ပါဘူးရှင်းမလားရှင်းပါအမေရမီးကိုဖြစ်ပါတယ်ဖြင့်ဖြစ်ပါတယ်ဆိုတော့ကြာအလကားပြုတယ်မှန်ပါတသိမ့်ဝင်လာတဲ့အခါကျတော့သူကြီးကသူပြင်အိမ်ကနေထုတ်ချင်မထုတ်လဲထုတ်ပါနင်တို့ကမျိုးရတဲ့တယ်လို့ပြောတာကတည်းကအဲ့ဒီလိုအဲ့ဒါကလေးထုတ်ပြန်တဲ့အခါကျတော့ထုတ်လိုက်ကြပုရိသန္တရာတရားမှန်ပါရဲ့မှန်ပါဘူးအဲ့ဒါကြောင့်ဘယ်တော့မှကျတော့သရာတရားအမြဲမရှိခဲ့တဲ့တွေ့တဲ့အဲ့ဒါပါကြောင့်
လေးကြီးကသစ္စာလေးပါးကိုယ်တိုင်မမြင်ခဲ့သေးဒီသရာတရားပဲတော့မမြဲဘူးမမြဲတော့တော့ကြွေးကြတဲ့နတ်တကယ်လူတကယ်သရာတရားဖြစ်တာသဘောကျဒါပြန်ဓရမလို့ဘာရေးကြည့်ပါလဲဘုရားအောင်ပြောလို့တန်းနေတယ်လို့ခင်ဗျားတို့ကဒီလိုညူးမနေနဲ့အုပ်တကယ်ရေးကြည့်လို့တကယ်အမှန်တရားကိုတကယ်ပြောနေတယ်လို့မောင်မင်းတို့ကသုံးသက်ချက်အောင်กว่าမှန်ပါရှင်းညလားရှင်းပါဒါဖြင့်ပန်ရယာရှိခဲ့တာဘာကြောင့်လို့ပန်ရယာရှိခဲ့ပေါ်ပေါ်ပြီပန်ရည်ကောမဖြစ်ခဲ့ဘူးမှန်ပါဘုရူအပေါ်မှာပန်ရည်ကောမဖြစ်တာပဲမှန်ပါမိမိခန္ဓာပေါ်မှာဒါဖြင့်တန်လေးကြီးကောမဖြစ်လို့ရှင်အတ္တကြီးကိုဘယ်တော့မှမလာဘူး။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။တန်လေးကြီးကောမဖြစ်ခဲ့တော့အတ္တကြီးကိုအခါနဲ့ကျိုးပေးရမှာဟောဒီမဲ့ပေါ်လို့ရှင်ဟောဒီကိလေသာသေးပြီးကြတာဟောဒီမှာပို့ပေါ်ရတာ။မှန်ပါဘူး။ဘောဓဘာဖြစ်ရ။မှန်ပါဘူး။ဒီတန်လေးကြီးကောမဖြစ်တဲ့ကာရပါလေဒီကိလေသာကြီးပေါ်နေတာပဲ။မှန်ပါ။ရှင်းမလား။ရှင်းပါဘူး။ကြည့်လေလူမြင်တယ်၊ကျင်တယ်၊စွဲလန့်တယ်အထုတ်သလနာဥပါရအတုဒါကကံစရာအတုဒါယူမှာသမ္မာဝါဖြစ်ပြသာသနာ့ကဲဒါဗန္ဓိတိကောမဖြစ်ခဲ့တဲ့တွေ့အခုလူတော်ကဗန္ဓိတိကောမဖြစ်တဲ့တွေ့တဲ့သိတဲ့အခါကျတော့တတော်ပါရဇာမခွေးမယူပါဖြင့်တော့ဒီဓာတိတရာမရဏခွေးဓာတိတရာမရဏကငယ်ရဲ့သူစင်ရက်ကသိရကြမယ်ဗာဖြစ်သွားသိရပါဘယ်နဲ့ကြောင့်သိရပါလိမ့်တော့ကံရဲ့ဘာကြောင့်မင်းရဲ့ပါရင်ဆိုတန်ခိုးတန်ခိုးတွေကောမပါလို့ရှင်းမလားသစ္စာသိတဲ့တန်ခိုးတွေကောကမပါဘူးဒါကြောင့်တဲ့ခမရတဲ့ဖြစ်တော့မှာဖြင့်ဆရာဘုန်းကြီးပြောတဲ့အတိုင်းဆရာဟောတဲ့အတိုင်းအရေးသာကြီးကြပြီးတော့တန်ခိုးတွေကောကိုယ်ပိုင်မင်းရကြီးနားတို့ဖြင့်ဘာသာမင်းရဲ့ဒီဘဝရဲ့မင်းရဲ့ဒီလို့ထုတ်တဲ့ခေချာသဘောကျကြပါဗျာဘုရားဘဝမင်းရဲ့ဘာတော့ဘာရမှာထိုင်နေကြ။တန်ခိုးရပါဘူး။သိကြပါလား။သိပါပါဘူး။အမေတို့ဘုရားချက်ခိုးလိုက်တော့တန်လေးကြီးကဒါလို့ရေးကြည့်မှမသိဘူးလို့ခင်ဗျားတို့ကပြောကြတယ်ပြောနေဦးပါ။ကြီးလိုက်တဲ့ဖြစ်ခြင်းကသူ့ရဲ့ကြီးကိုရှားပြေးရဲ့။သိပါပါဘူး။ဒါကြောင့်သူဟာတဲ့တကယ်လို့မိုက်ကငါးပါးကမိုက်ကကျက်စွာပြစ်နေတယ်ဆိုလို့ရှိရင်ကွာတဲ့။တန်လေးကြီးကဘလို့ရေးကြည့်တယ်ဆိုတော့ဟောတဲ့ဒုက္ခသစ္စာသေးတယ်ပြောပါတော့ကြပါဘုန်းနဲ့ပေါ်လာတဲ့လောဘလေးဖြစ်လို့ပြန်။အော်ရငရဲ့မျိုးစိတ်လေးပါလို့သူကိုယ်တိုင်ပြောပါတော့ကြပါဒီငရဲ့မျိုးစိတ်မရှိတဲ့မဖြစ်နိုင်တဲ့နေရာမှာနိဗ္ဗာန်ပဲဆိုရင်လည်းသန္တိကောကသိတယ်ပြောပါရင်းနေပါလားရင်းနေပါအဲဒါဖြင့်သန္တိကောဆိုတာလည်းတခြားကအောင်းမယ်လေ။အော်မဲ့ခင်ပါလားတဲ့သူကသူသိမှန်ပါစစ်တလေးပါတကယ်နဲ့သိတာသတိတိကောဖြစ်မှသိတာกว่าမှန်ပါမျက်မှောက်သိပါသိပါရှင်းမရှင်းပါမျက်မှောက်လိုက်ရင်အဲ့ဒီစစ်တလေးပါသတိတိကောမရှိတဲ့ပုဂ္ဂိုလ်မှာအိမ်မက်တော်မမဲ့ဘူးတဲ့မှန်ပါရှင်းမလားရှင်းပါအိမ်မက်တော်မမဲ့ဘူးပါဘူးတဲ့ဓမ္မတို့စစ်တလေးပါကိုသမီးရတဲ့အိမ်မက်တော်မမဲ့ဘူးတဲ့ဘာမဲ့ဘူးမလဲသတိတိကောမှမဖြစ်ပဲမှန်ပါအိမ်မက်မမဲ့ဘူးတဲ့သဘောရနေတယ်ဆိုတော့ဘယ်မှာကလည်းအတ္တကြီးကိုအခါတိုင်းကျိုးပိဆိုတဲ့ခိလိသာစီရာလာတယ်မလားမှန်ပါခိလိသာမတည်ဘဲနဲ့ဒီဘက်မှာညောရတဲ့ဆက်ပေါ်နေမှာမှန်ပါအော်တို့ဒီကားလို့ဆိုရင်တသံမြာလုံးမှာအလိုကြီးလိုလာတာဘာပါလိမ့်လဲတွေးပါမှန်ပါရှင်းမလားရှင်းပါဘုန်းကြီးရှင်တွေဘယ်နှလုံးအောင်နေလို့ဆိုရင်မင်းတို့တော်တော်လေးရှိသေးတယ်ခဏနိုင်ရတာမတတ်နေပြီမှန်ပါရိပ်ပြီလားမှန်ပါတို့တော်လေဒီတလုံးပိုင်နဲ့အကုန်ပိုင်တာမှန်ပါဘယ်နဲ့ဆိုကြလဲတလုံးပိုင်ဒီတလုံးလေးနဲ့ခင်ဗျားတို့အိမ်ကြတာဘာမှပါပါမလားပါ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 မယ်ရှိပြပါမလားရှိပြပါပါရှိပြရရှိပါဆိုတာကိုလည်းသတိပေးရတယ်။ဩတို့တရားနာသွားရတာနောက်ပိုင်းကလည်းလာကြရှိပိုင်းကလည်းလာကြမြင်းမြုပ်ပုံပုံလာကြတယ်။ဒီစလုံးလေးဟောတာပဲဒီစလုံးလေးတောင်မှအိမ်ညာကြလို့ကျန်ဝိဇ္ဇာကြောင့်များမေ့တော့မယ်ဆိုလို့ရှိရင်ပြန်ခင်ဗျားတို့ဒီကဲယရဏတို့ကြောက်တာတော့မရှိတော့ဘူး။မှန်ပါ။သိညာကောင်းကြောက်ကြောက်ခံလို့ကြနေတာရင်းမရှိဘူး။မှန်ပါ။ဒါကြရင်တော့ွားပြီ။မှန်ပါ။ပေါ်ကြတာကပြစ်ထုတ်ပါမှာမွဲ။မှန်ပါ။ဒါကြရတာကအပေသွားရဘယ်ကြတာကောင်းဘယ်ကြတာမကောင်းသဘောကျလားရိပ်ပြီလားကောင်းပြီတော့ရဲ့ကာမတို့ကျိုးစားပြီအောင်ကျိုးစားပါဆိုတဲ့ဆိုင်ဟောရှင်းနပါလားရှင်းပါဘူး gain ဟောတာကတဏှိတိကောကလည်းဘုရားခင်ဂုရမေကြီးက
ဟောလိုက်တာကိုယ်တိုင်းမြင်အောင်ကိုယ်တိုင်းမြင်အောင်ဆိုတော့ကိုယ်ခန္ဓာကိုကိုယ်ကိုယ်တိုင်းမြင်အောင်လုပ်ပါရှင်းရရှင်းပါဒါဖြင့်ကိုယ်ကိုယ်တိုင်းကိုယ်ခန္ဓာမြင်တော့ဘယ်လိုကျူးပြင်းမလို့ဆိုတော့အာကာလိကောကျူးပြင်းမယ်ပေါ့ကာမနဲ့ကျူးပြင်းမယ်ဆိုတော့ဟောမဲ့လာတယ်ဟောပြီးလိုက်တာလေတဲ့သဘောကျလားကိလေသာဆိုတော့ဟောနိဗ္ဗာန်ရတယ်သဘောကျလားဒါဘယ်နဲ့ကြောင်ဟောကိလေသာသေးတယ်ဟောနိဗ္ဗာန်ရတယ်လို့ပြောရကြတော့ဆိုလို့ချင်းမောင်နိုင်တို့ရေးပြီကြာသိပါဘူးဘောဘောပဲနဲ့ကြောင့်သတ်တယ်ဟုတ်ပါဘူးဟိုးမဆောင်တော်လို့ခင်ဗျာဗာဒိတိကောဖြစ်လို့သဘောကျဗာဒိတိကောဖြစ်လို့လာတာဆိုတော့ရေးပြီကြာသိပါဘူးအေးဒါကဒီသာဒိတိကောကဒကာရမတို့တော်တော်ကြာရမယ်သာဒိတိကောလားတဲ့ဘုရားကဒီတိုင်းကဆိုင်တယ်အဲ့ဒီတိုင်းကကြာလို့ဘယ်လာလိမ့်မယ်ရတဲ့စိတ်လေးလာလိမ့်နာရတဲ့ကိလေသာရှိမရှိနောက်ကတွေ့တွေ့ရင်လည်းဆိုရှိပါဘူးအနာလေးပြောက်ပြီးနောက်နာကြီးပေါ်လာလို့ရှိရင်တော့အော်နာလေးတော့လို့နာကြီးရောက်တာပဲဒါကနာကြီးကကြီးတယ်ကြီးလာတယ်လို့ရှိရင်အနာလည်းပြောက်လို့ဒါဖြင့်ပြောက်တာကြီးပဲလို့မဆွနိုင်ဘူးလားဆွနိုင်ပါဘူးဒါသူများပြောလားကိုယ်တိုင်ကခင်ဗျားတို့ကခက်လိုက်တဲ့ဖြစ်ချင်းမှာသစ္စာမရောက်လို့လာကြတယ်ခေါင်းနဲ့နာရတဲ့အခုပူလာတယ်တော့ပြောတာအခုရမခံမရနိုင်ဘူးဆိုတာတော့ဘောဓနဲ့ပြောနေတာကိုညာနဲ့မှပြောရဲ့သဘောကျပါညာနဲ့ပြောလိုက်မှကျောင်းဘက်ကနာရီဆုတ်သွားလို့အနာရပေါ်နေတယ်ဗျပြောမှာပေါ့အနာရဆုတ်သွားတော့အနာရီပေါ်နေတယ်ပြောမှာပေါ့သဘောကျပါဒါကအနာရီဆုတ်သွားတဲ့အခါကျလို့ကျန်အနာရီမရှိတော့ဘူးဆိုတော့မပြောဘူးပြောအဲ့ဒါမရှိသုံးရက်သိဘူးမရှိသုံးရက်ပါလက်စားဒီလိုသိကောင်းလိုက်တယ်ဆိုရင်တော့ခင်ဗျားတို့ခုတော့ဖြင့်ဖွေးရတော့အော်လို့ဖြစ်နေတာဒီသိကသိနေတဲ့အိဗယ်ဖြစ်နေတော့တန်လေးကြီးကောကမဖြစ်ဘူးပြန်ပါရိတ်နေရတာဒါမေးတာဖြင့်တန်လေးကြီးကောမဖြစ်ရင်ဘာမဖြစ်မှာလဲဆရာကသိနေကြတယ်ဩခါမင်းကျူးပေးတာကြီးတောက်ခွင်းကြရနတ်ရှင်နေတင်ရပါတင်ကြတယ်ဒီခါကိုသိပါရကြီးစရှိနေတယ်ခင်ဗျားတို့အာခါကြီးကောအတော်ရေးကြည့်နေတယ်အခါနဲ့ကျိုးပေးဖို့တော်ရည်ကြည့်နေအခါနဲ့တကယ်ကျိုးပေးမှကြရတယ်ခကြီးမတိုင်းနိုင်ဘူးရှင်းမလားရှင်းပါဘူးဥပ္ပယကြီးတို့လည်းကားကခင်ဗျားကောင်းဆောင်ကြီးတို့ပြည်တော်ကမှနေတာပဲရိမ့်နေမလားဒါဖြင့်သာဓိကောဖြစ်လို့ရှင်အခါကြီးကချက်ချင်းကျုံပေးဦးလားပြေးပါအဲချက်ချင်းသိလိသာတွေသိတယ်ဆိုတော့ဒါရန်သူကြီးရောက်သေးတာမဟုတ်လားမှန်ပါရန်သူကြီးရောက်သေးတာရဲ့အမျက်ထွက်တာရှိသေးရဲ့ပြေးပါရှင်းမလားရှင်းပါအဲဒါဖြင့်တန်ဋိဋ္ဌိကောဖြစ်မှာအတ္တကိကောကဖြစ်ပါဘူးအဲ့တော့ဘုရားကဖတ်ပြီးပြောချက်ဘယ်လိုပြောလဲဆိုတော့ဘာအတ္တကိကောပြီးတော့မောင်နိုင်ရွတ်သမ်းမအောင်လဲဒီမလို့ဩမင်းတို့ဒီကားလို့ဆိုလို့ချင်းကွာတဲ့တန်ဋိဋ္ဌိကောဖြစ်လို့ချင်းဖြင့်အတ္တကိကောဆိုတဲ့ကိလေသာတွေသေသောကြောင့်နိဗ္ဗာန်ဆိုတဲ့တရားကလာခဲ့လာခဲ့လို့ခေါ်ပါတယ်မှန်ပါပါအေဟိလာခဲ့ပတ္တနိုင်ဒီမှာနေပါသဘောကျမှန်ပါဘာရှိနေလဲဇာတိတွေကဖြစ်တယ်လို့မှနိဗ္ဗာန်ကိုခေါ်တာမှန်ပါအေးဒါကပါပတ္တငါကရှိနေတော့ဆိုတော့သူရှိနေလိုက်လို့ရှင်ချမ်းသာနေပြီလားမှန်ပါဒါဖြင့်နိဗ္ဗာန်ကဘယ်လိုလူခေါ်တယ်လို့မေးတဲ့အခါကျရင်ရှင်ကရိမ့်ပြီရှင်းပါဘယ်လိုလူခေါ်ပါလဲဇာတိတွေဩစစ်တော့နိဗ္ဗာန်မရောက်ခဲ့တာရှင်လက်ပဲပေါ်ပါပြီပေါ်ပါပါပါလေဇာတိတွေပေါ်ပါလို့ညလိုက်တဲ့ဖြစ်ချင်းများဒီတန်လေးကြီးကဘုရားတရားစီမံမှန်းနေတာပဲအလုံးမလုပ်ဘူးမှန်ပါဘုရားကြောက်ပါဒါကြောင့်ဘုရားဓမ္မတော့အခုတော့ပြင်ရှင်းပါလားရှင်းပါဘိဗာကဘယ်လိုလူခေါ်ပါလဲတန်လေးကြီးကအဲအေဟိပတိကောဆိုတဲ့နိဗ္ဗာန်ဆိုတဲ့ခါအေဟိကပါလားပတ္တကရှုပါဘုရားနာရှုနေกว่าနာရှင်နေกว่าဘယ်လိုခေါ်လဲနိဗ္ဗာန်ဘယ်လိုလူခေါ်တာပါတန်လေးကြီးဩကျတော့နိဗ္ဗာန်နဲ့လွဲကြီးလွဲချော်ကြီးချော်ခဲ့ရတာပေါ်ပြီပေါ်ပါအင်းဘာကြောင့်ပါလဲတန်ဋိဒီတခါတော့ရင်တော့ဘယ်တော့မှခေါ်တော့မှာမဟုတ်ဘူးရိမ့်နေသလားရိမ့်ပါဒီတခါတော့ရင်တော့ဖြင့်ဒီလိုလိုပြောပြမယ်လူကြီးမှာဟုတ်ပဲကိုသဘောကျဒါဖြင့်တရားဓမ္မတို့ဒီလိုလုပ်ကြပါဘူးနိဗ္ဗာန်ကသူကခေါ်ယူလို့ရှိရင်စိတ်တို့ကဒီကားတဲ့ဆိုလို့ရှိရင်ဥမလေးပဲနဲ့သွားဖို့ရလောက်ပါသူကခေါ်ရတဲ့သဘောတရားကြီးပါတယ်အာရမဏတိပြောပါတဲ့အာယံစစ်ပြီးကျေးဇူးပြုတတ်ပါတယ်သဘောကျလားမှန်ပါဘူးတို့ကသူကကျေးဇူးပြုခြင်းမမဲ့ကျေးဇူးပြုတော့အလုပ်ကိုလုပ်မထားလို့ရှင်းရှင်း
ကိုယ်ကမှဘာမှမပေးတာပဲနဲ့ရေးစီမှသွားတောင်းတော့ဟိုလည်းပြေးမှာတော့မဟုတ်ပါဘူး။ပြေးပါ။အဲ့ဒါအကွက်ရေးကြည့်ကြတာမရှိဘူး။အဲသံသေးဒီကရှိတဲ့ပုဂ္ဂိုလ်မှအေးပတ်တိကခေါ်ပါလေ။အေးလာခဲ့ဘယ်သူကခေါ်လဲ။ဘုရားနဲ့ဒီနေကွာဘယ်သူကလဲ။တစ်ဖက်ပုဂ္ဂိုလ်မှသူကခေါ်လာပါလေ။အဲသံသေးဒီကလောက်ထားတဲ့ပုဂ္ဂိုလ်ကသူကကိုယ်ကအဲယောက်ျားလောက်သားလို့ဘုရားခေါ်ရတယ်။မှန်ပါဗျာ။ယောက်ျားမလို့မတိုင်းခေါ်ပါဘူး။ကဲဒါလည်းတရားဓမ္မတို့မိဘကနင်းနေနေနဲ့ရပါလေဆိုတော့မင်းတန်တိတိကမပေါ်ဘူးကွာ။သဘောကျ။မှန်ပါဗျာ။တန်တိတိကမပိုင်တော့မှန်ပါဗျာ။အလုံးမှာပါပဲဘယ်ကတော့မိဘကရပါတော့မှန်ပါဗျာ။ရနိုင်ရပါလား။ရပါဗျာ။ဒါဖြင့်တရားဓမ္မတို့မိဘမိကားလို့သတိချင်းနဲ့ခေါ်ရတဲ့သဘောတရားရှိပါလေအာရုံနဲ့ပြောပါပဲ။မှန်ပါဘုရားရှင်ပြောပါဘယ်နဲ့ကြောင့်จิตတို့ကိုမျက်နှာငယ်ထားပြီးကြတာမခေါ်ဝဲနဲ့လူမွဲတွေကများထားရောလားလို့ဆိုတော့ကိုယ်ကကျေးဇူးပြုထားတာကဘာမှရှိဘူး။ဒါကလည်းကိုယ်ကိုယ်လည်းကိုယ်လည်းမြောင်ကဘာမှလုံးမထားတော့ဘူး။အက္ခရီကောကရခါမင်းကျုပ်ပေးမယ်တဏှာကလည်းမသိဘူး။မှန်ပါတဏှာမသိတဲ့လူကျတော့မခေါ်နိုင်ဘူးကွာ။မှန်ပါရိပ်ရိပ်တဏှာမသိရဲ့ပုဂ္ဂိုလ်မခေါ်နိုင်ဘူး။ဒါကလည်းဒီကောလို့တော့အက္ခရီကောကတဏှာမသိဘူးလား။သိပါဘူး။ကျင့်တဲ့ဓမ္မသေးတဲ့အကျိုးမပေးဘူး။အဲ့ဒီလိုကျိုးပေးတဲ့ပုဂ္ဂိုလ်ကျတော့အေးဟိလာခဲ့ပဿနာရှိနေกว่าမခေါ်ဘူး။ဟုတ်ပါဘူး။ဒါနဲ့ကြောင့်ခေါ်တော့တဏှိရိကလည်းလုံထားတဲ့ပုဂ္ဂိုလ်မို့အခါရိကလည်းသူကျိုးပေးပြီးပြီ။ဒီလိုသာလည်းသူတတ်ပြီးပြီဆိုတော့မှခေါ်တာ။ရှင်းမလား။ကိလေသာရှင်းရတဲ့နိဗ္ဗာန်ရောက်နိုင်မှာမရောက်နိုင်ဘူး။အဲကိလေသာဒါကြောင့်ဝိသသေဝိဇဝိသသုတ်တာဘုရားကသိသိချာချာဟောတယ်။သေဝိဇဝိသသုတ်မှာဘယ်လိုဟောရလဲဆိုတော့ဘုရားကရှင်ဘုရားလူများကလူပံရောစဉ်မစွန့်ဘဲနဲ့နတ်ပြည်များရောက်နေတာ။အိုးတရားတစ်ခေါက်မကဘူးကွာဘုရားရောက်တယ်။သဘောကျ။ကျပါဘူး။တရားတစ်ခေါက်မကပါဘူးကွာသိသမကပါဘူးတဲ့လူတန်ရောစဉ်မစွန့်ဘဲနဲ့နတ်ပြည်ရောက်တာဒီအပုံကြီးပါပဲ။သူတရားတွေကပို့ပါပေါ့ရပို့ပါဘုရားရုပ်တရားဆောက်ရသေးရမဆောက်နိုင်ပြန်မင်းလည်းလူုံမင်းလည်းလူုံတော့တော့ရတယ်အတူတူနှိပ်ကွာကြာကြတော့တဏ္ဍာန်ပါဦးလားပါပါပါပဲရောက်ပါလေကွာသူပတိတော့ရောက်ပါတယ်နတ်ပြည်တော့ရောက်ပါတယ်ဘုရားရဲ့ဆရာရှိရှိဂါရမတို့မှောက်ဒါပေမဲ့ရင်းရောကလူရုပ်တရားရဲ့မဆောက်မဲနဲ့နတ်ပြည်ရောက်နိုင်တယ်ဆိုတော့ချိန်ချေနတ်ပြည်လူရုပ်ကရရမရှိဘဲနဲ့ဒုက္ခတိမ်းနဲ့နှိပ်ပါရောက်နိုင်မှာမလားဆိုတော့ငါဘုရားမပြောနဲ့မဘယ်ဘုရားကောင်းမမရောက်ဘူးกว่าရှင်းမလားရုပ်ကရရမဆုံးမင်းတော့နှိပ်ပါနှိပ်ပါပါအတန်လေးကြီးပေါ့ပြမဒီမှာတန်ရောက်တဲ့နေရာနတ်ကသေးတာမသေးဘူးလားသေးပါသေးရင်မရောက်ဘက်ကနေမှာကဲသေးရဘုံနှမ်းမေးတာမပေါ့ဘူးလားဒီတော်ရံပြေပြန်တော့အိပတိကခေါ်တယ်กว่าရှင်းမလားဒီသာဝတိမှာမသေးလို့ရှင်းဒီသာဝတိကဒါဒီသာဝတိပြန်ပါလို့ပါပါတော့ဒါဒီသာဝတိကိုပေါ်မှာဒီသတိပြန်ရေခမင်းတို့ကလူရဲလို့ဆိုတာပေါ်သေးဘူးလားရှင်းမလားလက်ပြမှာဩပတိကိုစရအောင်ကဲတော့ကြောင်းလို့